Okay TBH ဆိုင်ကြိုးလို့ပါတယ်အခုနောက်ပိုင်းမှာ iPad တွေကလွှဲရင် Android tablet တွေကတိတ်ပြီးတော့ခင်မစားတော့ဆိုတာရွေးချယ်ခြင်းစရာလည်းတိတ်ကောင်းမွန်မရှိဘူးဒါပေမဲ့တချို့သူတွေအတွက်ကကြတော့တကယ်အသုံးဝင်တဲ့လိုအပ်တဲ့ device တွေဖြစ်နေသေးတယ်အထူးသဖြင့် Xiaomi ကထုတ်တဲ့ price to performance ကောင်းတဲ့ Mi Pad တွေကလူကြိုက်များနေတော့မယ်ဆိုတော့ဒီနေ့မှာထွက်ထားတာနည်းနည်းကြာပြီဆိုပေမဲ့ကျွန်တော်တို့အခုဒီသဘောကျတဲ့ Mi Pad 5ကိုဘာတွေကောင်းလဲဘာတွေဆိုးလဲ review လေးလုပ်ပေးမယ်ကြော်ညာလေးပြင်ပေါ့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော်မိုဘိုင်းမော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော်မိုဘိုင်းမော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော်မိုဘိုင်းမော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုတော့ design ပိုင်းမှာ Mi Pad 5ကတော်တော်လေးကိုခင်မိတယ်ဘေးပေါင်တွေကိုလေးတောင်ဆန် boxy ဖြစ် design လေးနဲ့လုပ်ပေးထားတယ် flat ဖြစ်ပဲနောက်ပိုင်းထွက်ထားတဲ့ iPad Pro တွေနဲ့နည်းနည်းသွားဆင်တယ်ပါတာကလည်း 6.4 inches ရှိတဲ့ iPad Pro နီးပါပဲ911 gram ဆိုတဲ့အလေးချိန်ကလည်း11 inch tablet တစ်လုံးအနေနဲ့တိတ်လေးတယ်လို့မခံစားရဘူးဘေးပေါင်လေးတွေကလည်းပလေးတွေနဲ့ modern tablet တစ်လုံးကိုကြည့်လိုက်တာမှန်တမ်းပြီးသိတာသေးတယ်ဘေးပေါင်တွေက aluminum နဲ့လုပ်ထားတယ် back panel ကကျတော့ plastic နဲ့ပဲဒါပေမဲ့ Xiaomi ကဒီ back panel plastic ကို premium ဖြစ်ပြီးတော့ကင်လို့ကောင်းတဲ့ texture မျိုးလေးလုပ်ပေးထားတယ်အဲ့ဒီချက်လေးကဘယ်လိုပြောမလဲ plastic တုံးထားတာကိုနည်းနည်း forgiving ဖြစ်သွားစေတယ်ပေါ့နော်ကျွန်တော်မြင်မှာကြတော့လေဒီလိုမျိုး tablet တွေမှာကြတာနဲ့တန်းကွဲမဲ့ glass bag တွေထက် plastic bag ကိုထည့်ထားတာပိုမိုက်တယ်လို့ထင်တယ်သူရဲ့ finish ကလက်ရတော့မထင်ဘူးချိန်ထဲမှာပဲပေါ်စားလည်းမဖြစ်ဘူး plasticky လည်းမဖြစ်နေဘူးအပေါ်ဘက်ချမ်းမှာ speaker grill နှစ်ခုရယ် power button ရယ်အောက်ဘက်ချမ်းမှာနောက်ထပ် speaker grill နောက်နှစ်ခု type C port ညာဘက်ချမ်းမှာကျတော့ power cloud တွေပါမယ်ပြီးတော့ဒီ stylus ကိုအောက်သွင်းမှုအတွက်magnetic panel လေးလည်းပါမယ် keyboard နဲ့ချိတ်ဖို့ကကြတော့ဘယ်ဘက်ချမ်းမှာ poco connector လေးထည့်ပေးထားတယ်သူက 3.5mm jack တော့မပါတော့ဘူးဘူးထဲမှာကျတော့သူတို့ type C to 3.5mm adapter လေးထည့်ပေးထားတယ်ဆိုတော့ overall build quality နဲ့ design ကိုပြောရမယ်ဆိုရင်အခုလိုဒေါ်လာဈေးနဲ့တောင်မှ9သိန်းခွဲမပြည့်တဲ့ tablet တစ်လုံးမှာဒီလိုမျိုး design ဒီလိုမျိုး build quality နဲ့ရတာလုံးဝချီးကျူးစရာပဲနောက်တစ်ခုရှိတာ cover တက်မကင်ဘူးဆိုလို့ရှိရင်သူက bezel လေးတွေကတေးသေးလေးတွေဆိုတော့ downlight ကင်ထားတဲ့အချိန်မျိုးမှာလက်က display ကိုတွားပြီးတော့ထိမိတာမျိုးဖြစ်နိုင်တယ်ဆိုတော့ Telegram လိုမျိုး display အစွန်းကိုတစ်ချက်ထိမိလိုက်လို့ရှိရင်နောက်ထပ် video ဒါမှမဟုတ်ပုံတစ်ခုကိုပြောင်းတဲ့ app တွေပေါ့နော်အဲ့မျိုးတွေမှာတော်တော်အာရုံနောက်စရာရှိတယ် cover တက်ကင်မယ်ဆိုလို့ရှိရင်တော့လက်နဲ့ display နဲ့နည်းနည်းပိုဝေးသွားမယ်ဆိုတော့အဲ့လောက်မဖြစ်တော့ဘူးထင်တာပဲတိတ်ပြီးတော့မကြိုက်တဲ့နောက်တစ်ချက်က volume button ကတော်တော်နှိပ်ရခက်တယ်သူအပြင်ကိုတိတ်ပြီးတော့ထွက်မနေတဲ့အပြင်ပုံမှန်ထက်သွားနေပုံမာတယ်ဆိုတော့တစ်ခါအတန်တိုးဖို့တော်တော်ကြိုးစားရတယ် power button မှာ fingerprint scanner မပါတာကလည်းတခုခုလိုနေသလိုပဲတကယ်တမ်းဒီလို tablet မျိုးမှာ fingerprint scanner ထည့်ပေးလို့ရတယ်စဉ်းစားကြည့်2သိန်းကျော်တန်းဖုန်းမှာတော့မှအဲ့ဒါထည့်လို့ရရင်ဒီမှာဘာလို့ထည့်လို့မရလဲကျန်တဲ့အပိုင်းမှာတိတ်ပြီးတော့ရေးသားမခိုထားလို့ဒီနေရာမှာမထည့်ထားတာလို့ပဲကျွန်တော်တို့ကတော့ဖြည့်တွေးပြီးလိုက်တယ် okay ဆိုတော့ရေးသားမခိုဘူးဆိုတာဘယ်လိုမခိုတာလဲ display နဲ့ဆက်ရအောင် display ကဒီ tablet မှာ share ပဲသူက11 inches ကို 120Hz 1600 into 2560 OLED တော့မဟုတ်ဘူး LCD ပဲဒါပေမဲ့သူ့ရဲ့ LCD က color တွေ contrast တွေ brightness တွေ viewing angle တွေတော်တော်လေးကောင်းတယ် HDR10 Dolby Vision အကုန် support လုပ်တယ် 16:10 ratio ဖြစ်နေတာကလည်းသူက tablet တစ်လုံးအနေနဲ့ပို့ပြီးတော့ immersive ဖြစ်တယ်လို့ခံစားရတယ်အထူးသဖြင့် app နှစ်ခုတစ်ပြိုင်တည်းဖွင့်သုံးနေတဲ့အချိန်တွေမှာတော်တော်မိုက်တယ်ပြီးတော့နောက်သူ့မှာသုံးထားတဲ့ display က laminated display laminated ဆိုတာ touch နဲ့ဒီဘော display panel နဲ့ကြားထဲမှာဟာနေတာမျိုးမရှိဘူးခုနောက်ဆုံးထွက်ထားတဲ့ iPad ဒီရိုးရိုး iPad ပေါ့နော်10 Gen မှာဆိုလို့ရှိရင် laminated မဖြစ်သေးဘူးဒီကောင်းဖြစ်တယ်ဆိုတော့အဲ့လို laminated display မဟုတ်တဲ့အတွက် stylus တွေပါတွေသုံးတဲ့အချိန်မျိုးမှာ seamless ဖြစ်တယ်ဆိုတဲ့ခံစားချက်လည်းပိုရစေတယ် 120Hz refresh rate ကို 240Hz sampling rate ရတာကလည်းတော်တော်လေးသုံးရတာအဆင်ပြေတယ်ဒီ specs နဲ့ဒီ drawing tablet တစ်လုံးအနေနဲ့သုံးမယ်ဆိုလို့ရှိရင်သုံးလို့ရနိုင်တယ်ဆိုတော့ overall မှာဒီ display နဲ့ဒီဈေးဝန်းကျင်နဲ့ဒါဒီ tablet တစ်လုံးမှာရှိထိုက်တာထက်နည်းနည်းတော့ပိုကောင်းတဲ့အနေအထားတစ်ခုပဲ okay နောက်ထပ်ရေးသားမခိုးထားတဲ့တစ်ချက် speaker quad speaker ပါတယ်ဆိုလိုချင်တာ၄လုံးပါတယ်ပေါ့နော်ပြီးတော့ Dolby Atmos support လည်းရတယ်အတန်က Bluetooth speaker အသေးတစ်လုံးနီးပါးလောက်ကိုကျယ်တယ်အတန် quality ကလည်းတော်တော်မိုက်တယ် volume တွေ clarity တွေ bass response တွေမှာအားရစရာရှိတယ်သုံးဘူးတဲ့သူတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့လူတော်များများတော့ကြားဘူးပြီးသားရင်းနှီးပြီးသားဗီဒီယိုတိုလေးတွေရိုက်ပြီးတင်တဲ့ platform တခုရှိတာအတန်ကို 70% လောက်ထိတိတ်ကျယ်လို့မခံစားရဘူးသူ80 to 100လောက်မှာတော်တော်ကျယ်တက်လာတာဆိုတော့သူကပ်ကြီးကဒီလိုကြီးဖြစ်နေ
အဲ့ဒါကို Xiaomi က software update နဲ့ပြင်ပေးမယ်ဆိုတော့ပြင်ပေးလို့ရပါတယ်ဒါပေမဲ့ပြင်ပေးတော့မယ်လည်းမထင်ပါဘူး Xiaomi ဖြစ်နေလို့ပါ tablet တွေရဲ့ဒီ primary usage ပေါ့နော်အဓိကအသုံးပြုတာများတဲ့အချက်က game ဆိုတာနဲ့ရုပ်ရှင်ကြည့်တာတွေပါလို့ဖို့ဆိုတော့ display တွေ speaker တွေကောင်းနေဖို့ကဖုန်းတစ်လုံးမှာအရေးကြီးတာထက်ပိုပြီးတော့အရေးကြီးတယ် Mi Band 5 ကဒီအပိုင်းမှာတော်တော်လေး use လိုက်ထားတာဒါရုပ်ရှင်ကြည့်တာရော game ဆိုတာရောမှာဒီ display ဒီ speaker တွေကလုံးဝအနှစ်ပဲ performance ဒီနေရာမှာလည်းမိုက်တယ်သူ့မှာသုံးထားတာ Snapdragon 680 2019တုန်းကထွက်ထားခဲ့တဲ့ flagship နီးပါး SoC ပေါ့ကျွန်တော်ထင်ကြတော့ဒီ Snapdragon 7 series လိုမျိုး mid-range SoC လည်းမသုံးချင်ဘူးအဲ့ဒီထွက်ထားခဲ့တဲ့အချိန်ကဖြစ်နေခဲ့တဲ့ flagship ပေါ့နော် 888 plus အဲ့ကောင်ထည့်ပေးလိုက်မယ်ဆိုလဲဈေးအများများသွားမှာဆိုတော့နည်းနည်းflagship မဖြစ်ဖြစ်လေးပေါ့ 860 ပေါ့အဲ့ဒါကတမျိုးပိုကောင်းသွားစေတယ် Qualcomm ရဲ့ Snapdragon 860တို့870တို့က TSMC ရဲ့7 nanometer process နဲ့လုပ်ထားတာဆိုတော့ Samsung fabrication နဲ့ပြောင်းထုတ်တဲ့ Snapdragon 888တို့888 plus တို့လိုမျိုး heat issue တွေမရှိသေးဘူးအဲ့888တို့888 plus တို့8 Gen 1တို့မှာ Samsung fabrication နဲ့မှာ overheat တွေကတကုံတိုင်ပတ်တာ8 plus Gen 1မှာတော့ TSMC ကပြန်ထုတ်တယ်ဆိုပြန်အဆင်ပြေသွားတယ်ထားပါတော့ဒါကလမ်းကြုံလုံးပြောပြတာဆိုတော့ Snapdragon 860ကဘယ်လိုနေလဲကျွန်တော်သုံးကြည့်သလောက် daily test တွေမှာရော gaming test တွေမှာရောအကုန်အဆင်ပြေတယ် dual windows ကိုမှ floating window တခုထပ်ဖွင့်ထားပြီးသုံးရင်တော့မှ overheating ဖြစ်လာတာတွေထစ်လာတာတွေအဲ့ဒါတွေမကြုံရဘူး gaming အရာလည်း DSoC ကလုံလောက်ပဲလုံလောက်တာထက်နက်ပို့တယ်တော်ရုံ mobile game တွေကို high to ultra setting မှာထားလို့ရတယ်ဒီ Snapdragon 7 series တွေမှာမပွင့်တဲ့ setting တချို့ကိုဒီ8 series တွေမှာပွင့်တယ်ဘယ် game တွေမှာဘယ်လိုရတယ်ဆိုတာကိုကျွန်တော်တို့ဒီလိုစမ်းပြထားတယ်ဆိုတော့တခုရှိတာ mobile legend လိုမျိုး game မျိုးမှာ 11-inch display ကအရင်ကြီးတယ်အပေါ်ဘက်အောက်ဘက်တွေအဲ့ဒါတွေကိုလက်ရောက်ဖို့ခက်နေတာမျိုးရှိတယ် game ရဲ့ UI တော်တော်များများ cloud တွေကို customize ပြန်လုပ်လို့ရတယ်ဆိုတော့အရင်ကြီးတော့ပြဿနာတော့မရှိပါဘူးဆိုတော့ camera အရေးတော့မကြည့်ဘူးဆိုပေမဲ့ပါမတော့ရမလဲ30 megapixel main camera 8 megapixel selfie camera နှလုံးပဲပါတယ်ဒီနေရာမှာတိတ်အားမရတာ selfie camera tablet လိုမျိုး rear camera ထက် selfie camera ကိုပိုသုံးပြတဲ့ device မှာဒီတဲ့အနေနဲ့ပိုကောင်းတာထည့်ပေးသင့်တယ် rear camera ကတော့မဆိုးဘူးပြောရမယ်အလင်းရောင်ကောင်းကောင်းရှိတယ်ဆိုလို့ရှိရင်အခုပြထားတဲ့ပုံစံမျိုးလေးတွေရမယ်ကျောင်းမှာဘယ်လိုပြောမလဲစာမှတ်ဖို့အတွက်ရိုက်တာတို့ document တွေကို scan လုပ်ဖို့အတွက်တို့ကောင်းကောင်းလုံလောက်တယ် battery 8920 mAh ပါတယ် video ကြည့် web browsing လုပ် manga ဖတ်တာမျိုးပုံမှန်သုံးတယ် game ရမဆိုးဘူးဆိုလို့ရှိရင်200ဝန်းကျင်လောက်ရတယ် game ဆော့မယ်ဆိုရင်လည်းတစ်ရက်လောက်ကတော့မဆိုးပါဘူးခံပါတယ်ဖုန်းတွေမှာ8920ပါတာနဲ့ဒီ tablet မှာ8920ပါတာနဲ့ကတော့မတူဘူးအဲ့ဒါလေးကိုတစ်ချက်ဟိုသတိထားစေချင်တယ်ပေါ့နော် tablet မှာကျတော့ power ပိုစားစီဟာ display အကြီးကြီးတွေ speaker ၄လုံးတွေအဲ့ဒါတွေပါများအောင်ဆိုတော့ပြောမယ်ဆိုဗျာဟို battery life ကစိတ်ပူနေစရာအထဲမှာတော့မပါဘူးပြီးတော့ standby time ကတော်တော်လေးကိုသဘောကျစရာကောင်းတယ်တရက်လုံးဘာမှမသုံးမင်းနဲ့ပြစ်ထားတယ်ဟိုဒီတိုင်း24 hour လောက်ပြစ်ထားတယ်ဆိုရင်တော့မှ 5% ဝန်းကျင်လောက်ပဲလျော့တယ်ဆိုတော့ဖုန်းလိုမျိုးသိရမလားခဏသုံးနေရတဲ့ပစ္စည်းမျိုးမဟုတ်ဘူးဒီ tablet ကဆိုတော့ဒီနေရာမှာဒါအရေးကြီးတယ်လို့ထင်တယ်အားပြန်သွင်းမယ်ဆိုလို့ရှိရင်ကျတော့သူက33 watt fast charging ရတယ်ဒါပေမဲ့ charger ဘူးထဲမှာမပါဘူး charger မပြောပါနဲ့ကျိုးတောင်မပါဘူးတက်ပြန်ဝင်ရမယ်ပေါ့နော်33 watt fast charging နဲ့အားသွင်းမယ်ဆိုရင်နိုင်ဝက်သွင်းရင် 35% လောက်ပြည့်တယ်အားအပြည့်သွင်းမှုက2နာရီဝန်းကျင်လောက်ကြာမယ် okay ဆိုတော့ဒီ tablet ကဘယ်လိုနေရာတွေမှာသုံးလို့ကောင်းမလဲဘယ်သူတွေအတွက်ဖြစ်မလဲကျွန်တော်တို့ကဟိုလိုပြောရမလဲအရင် creative feedback ကမဟုတ်ဘူးဗျာဆိုတော့ entertainment အတွက်တော့အဓိကအသုံးဖြစ်တယ်ပေါ့နော်သူရဲ့ display တွေ speaker တွေကအရန်ကောင်းတော့ရုပ်ရှင်ကြည့်ရတာတွေ manga ဖတ်ရတာတွေအရန်မိုက်တယ်အထူးသဖြင့် vertical scroll လုပ်ရတဲ့ webtoon တွေမှာ 120Hz refresh rate နဲ့ဖတ်ရတာအနှစ်ပဲ game ကတော့အရန်ကြာကြီးမဆော့နိုင်ဘူးလက်ထဲမှာဘယ်လိုပြောမလဲလေးတယ်လက်ညောင်းတယ်လို့ခံစားရတယ်ကြာဆော့မယ်ဆိုရင်တော့ဖုန်းနဲ့ဆော့တာပိုကောင်းပါတယ်တခြား use case တွေမှာဆိုရင်သူက pen နဲ့ keyboard နဲ့ရှိတယ်ဆိုတော့ note taking တို့ digital drawing တို့လည်းသုံးလို့ရမယ် online learning တွေ zoom call တွေအတွက်မှလည်းအဆင်ပြေတယ်တခုတော့ရှိတယ်ကို့မှာ laptop မရှိရင်တော့ laptop ကိုတော့ဦးစားပေးပြီးတော့ဝယ်သင့်တယ်ဒါ creative work တွေမလုပ်မဲ့ပုံမှန်သူတွေအတွက်ကကြတော့ luxury device တစ်ခုလို့ပြောလို့ရတယ် multitasking မှာ floating windows တွေ dual windows တွေနဲ့သုံးလို့ရပေမဲ့ laptop တစ်လုံးလို့တော့အဆင်မပြေဘူးတခုသတိထားဖို့လိုတာ Android ကတော့ Android ပဲ app တွေက UI တွေမှာဒီ tablet အတွက်
optimize ဆိုတော့မဖြစ်နေဘူး Facebook တောင်မှတစ်ချက်သုံးလို့အဆင်မပြေတဲ့အပိုင်းတွေရှိသေးတယ်ဆိုတော့ခင်ဗျာ laptop replacement ဆိုရင်တော့အာမပေးဘူး laptop ရှိပြီးသား multimedia consumption အတွက် tablet တစ်လုံးအနေနဲ့သုံးနေတာဆိုရင်တော့ဒီဈေးမှာ Mi Pad 5 တက်ပိုကောင်းတဲ့ပိုတန်တဲ့ tablet မရှိဘူးဒါရေးရေးပြောလို့ရတယ်နောက်အချိန်တွေတစ်ခုကဖုန်းဈေးတွေအရင်ကြီးနေတဲ့အချိန်မျိုးမှာဖုန်းကိုလည်းတက်တာဝယ်လိုက်ပြီးတော့ Mi Pad 5နဲ့တွဲသုံးတာမျိုးလည်းလုပ်လို့ရတယ်10သိန်းကျော်တန် flagship တစ်လုံးစား4သိန်းဝန်းကျင်တန်ပေါ့နော် Redmi Note 11 4G လိုဟာမျိုးဝယ်လိုက်ပြီးတော့ Mi Pad 5နဲ့တွဲသုံးပေါ့လိုမျိုးလေးလည်းသုံးလို့ရဆိုတော့ခင်ဗျားတို့ရောဒီ Mi Pad 5လေးကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝေရဆိုရင်ညခွန်လို့ရပါတယ် Okay နောက်နေ့မှတွေ့တော့